အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့အခုဒါ latest breaking news တစ်ခုတက်လာတယ်ဗျအဲ့ဒါကဘာလဲဆိုတော့ဒါ Premier League Club Newcastle အသင်းကိုပြီးခဲ့တဲ့နှစ်ကဝယ်ဖို့ကြိုးပမ်းခဲ့တဲ့ Saudi အသင်းပိုင်ရှင်တွေကနောက်တစ်ချိန်ဝယ်ဖို့တော်တော်လေးနီးစပ်လာပြီဆိုတာကပြီးခဲ့တဲ့နှစ်တုန်းက Mike Ashley က Saudi ရဲ့ Asian မင်းသားကိုသူတို့ကပေါင်တန်း300နဲ့ရောင်းဖို့သဘောတူလိုက်တယ်အားလုံးနဲ့သဘောတူပေမဲ့ဒီကြားထဲမှာ Premier League ဘက်ကဒီ deal ကိုပိတ်လိုက်တဲ့အတွက် Newcastle ပြည်သက်တွေတော်တော်လေးကိုဒေါသထွက်သွားတယ်။ Saudi ဘက်ကဘီလီယံချီချမ်းသာတယ်ဗျာ။လက်ရှိ Manchester City အသင်းပိုင်ရှင်တို့ကာတာပိုင်ရှင်တွေချမ်းသာတယ်ဆိုတော့ Saudi ပိုင်ရှင်တွေကအိတ်နေတယ်လို့ပဲရှိတယ်။အဲ့လောက်ထိကိုအစကွာအောင်ချမ်းသာတဲ့သူတွေဆိုတော့ Mike Ashley ကပေါင်တန်း300နဲ့ရောင်းမယ်ဆိုတဲ့မျှော်လင့်ချက်ကို Newcastle ပြည်သက်တွေမျှော်လင့်ထားရင်ကအားလုံးကဒီကလည်းတော်တော်လေးကိုရောက်ခဲ့ပြီးတော့မှ Premier League ကဖျက်လိုက်လို့ပြတ်သွားတယ်အဓိကအရှေ့လေပိုင်းမှာ Bein Sport ပိုင်နဲ့ဒါ channel တွေကကို Saudi ရုပ်သံတွေကနေတရားမဝင်ခိုးပြီးတော့ Premier League ပွဲတွေကိုပြသတယ်နောက် FA Cup ပွဲစဉ်တွေကိုလည်းခိုးပြတယ်ဆိုတဲ့ဒါ report တွေထွက်လာခဲ့တယ်ချိန်နဲ့မှာပဲလူအခွင့်အရေးချိုးဖောက်မှုတွေဘာညာတွေနဲ့ခေါင်းစဉ်တွေမျိုးစုံတက်ပြီးတော့ Premier League ဘက်ကနေကန့်ကွက်ခဲ့တဲ့အခါမှာနောက်ဆုံးမှာဒီဝယ်ယူမှုကြီးပြတ်သွားတယ်ဒါပေမဲ့လည်းဒါ Mike Ashley ကသူ့ရဲ့အသင်းကိုရောင်းချဖို့အခုချိန်ထိကြိုးပမ်းနေစေဖြစ်တဲ့အခါမှာ Saudi အသင်းပိုင်ရှင်တွေဝယ်မဲ့ပြောင်းရွှေ့တွက်သူ့ဘက်ကနေဒါအယူခံဝင်တာတွေရောင်းချနိုင်မဲ့အခြေအနေမျိုးတွေကိုနှီးမျိုးစုံနဲ့လုပ်တယ်အခုလောလောဆယ်မှာ Saudi ပိုင်ရှင်တွေဟာ Mike Ashley နဲ့ Newcastle ကိုတကြော့ပြန်ဝင်လာဖို့အခွင့်အရေးရသွားပြီသူတို့ကအစောပိုင်းတုန်းကသူတို့ရဲ့ငွေကြီးတွေဟာပွင့်လင်းမြင်သာမှုမရှိတဲ့အပိုင်းတွေတစ်ဖက်မှာလည်းစီမင်းစည်းကမ်းတွေအောက်မှာလက်လုံးချလှုပ်ထားတာတွေအများကြီးရှိတယ်ဆိုတဲ့ကန့်ကွက်မှုတွေကြားထဲကနေပြတ်သွားတယ်ဒီချိန်မှာတော့သူတို့ဘက်ကSaudi တွေဘက်ကလည်းဒါ American နိုင်ငံရဲ့ trading rules under rule တွေမှာပါတဲ့အချက်လက်တွေနောက်အသစ်ထွက်ထားတဲ့စီးမြင့်တွေကိုအားလုံးလိုက်နာထားသလိုဒါ Premier League ဘက်ကတောင်းဆိုနိုင်တဲ့အချက်တွေအားလုံးကိုပြီးခဲ့တဲ့နှစ်ကမရပေမဲ့သူတို့ဒီနှစ်မှာတော့သေချာပြင်ဆင်ထားပုံရတယ်ဆိုတော့အခု Mike Ashley ဘက်ကသူ့အသင်းကိုဒါတန်း300နဲ့ရောင်းချဖို့အခုချိန်ကြီးရှိတယ်ပြီးခဲ့တဲ့နှစ်ကဆိုရင် Mike Ashley ရဲ့အသင်းကိုဒါဒီအမန်ဒါဆိုတဲ့တယောက်ကဒါ Britain ဘွားစီးပွားရေးလုပ်ငန်းရှင်ပေါ့ဒါအရှိလေပိုင်းမှာသူတို့ကပွဲစားကုမ္ပဏီလိုပုံစံမျိုးသူဥဆောင်တဲ့အဖွဲ့ကနေ Saudi ပိုင်ရှင်တွေရဲ့ PIF ဆိုတဲ့ Public Investment Fund ဆိုတဲ့ဒါ group ကနေဝယ်ဖို့သူတို့လုပ်ကြတယ်အဲ့ group ဟာလက်ရှိမှာ80%သော share တွေကိုပိုင်ဆိုင်ထားပြီးတော့ဒါကျန်တဲ့ 20% ကိုတော့ခုနအမန်ဒါဆိုတဲ့ဒါ Britain ဘွားဒီ Britain နိုင်ငံသူကဒီအရှိလေပိုင်းမှာသူကဒီသူ့ကုမ္ပဏီလည်းရှိတယ်ဆိုတော့သူတို့ရဲ့အဆက်အသွယ်နဲ့ပဲတကြော့ပြန်လာဖို့လုပ်နေတယ်ဒီနေရာမှာကျွန်တော်တို့ကြည့်တဲ့အခါမှာဒါ Newcastle အသင်းကို Mike Ashley က90%ပိုင်ပြီးတော့10%ကို Simon Brothers ဆိုတဲ့ဒါအဖွဲ့အစည်းညီကိုတွေကနေပိုင်နေဆိုတော့အဲ့ Simon Brothers ကလည်းပြောထားပြီးသား Mike Ashley ရဲ့အသင်းကိုရောင်းတဲ့အခါမှာသူတို့ဘက်ကလည်းသူတို့ share တွေကိုထုတ်ရောင်းမယ်သူတို့ဘက်ကလည်း share တွေထုတ်ရောင်းဖို့ရှိတယ်အစင်သင့်ပဲလို့ပြောထားတယ် Mike Ashley အနေနဲ့အခုလောလောဆယ်မှာအသင်းကို90%လုံးပိုင်ဆိုင်ထားပေမဲ့လည်းတကယ်လို့ဒီရောင်းဝယ်ဖြစ်လာခဲ့ရင်တော့တန်း300ရမယ်ကျန်တဲ့10%အတွက်ကိုလည်း Saudi တွေကထပ်ပေးရမယ်ဒီနေရာမှာ Saudi တွေဟာပြီးခဲ့နှစ်တုန်းက Mike Ashley ရဲ့အသင်းကိုဝယ်ဖြစ်ရင်သူတို့ဘက်က Premier League မှာနောက်ထပ် Manchester City လိုအသင်းမျိုး Chelsea လိုအသင်းမျိုးငွေသုံးပြီးတော့အရန်ကိုကြော်ကြားအောင်မြင်သွားတဲ့အသင်းတွေမျိုးဖြစ်အောင်သူတို့ဘက်ကပြင်ဆင်ခြင်းကိုရတယ်ဒီအတွက်ကြောင့် Newcastle ပြည်သက်တွေအတွက်တကြော့ပြန်ရင်ခုန်မှုပြန်လာပြီးအဲ့ဒါကတော့ Mike Ashley ဟာအရင်ပြီးခဲ့နှစ်ကမရောင်းလိုက်ရတဲ့ Saudi ပိုင်ရှင်တွေကိုထပ်မံရောင်းချဖို့ခွင့်ပြုချက်ရထားပြီးဒါ Premier League ရဲ့ green light ပေးထားတာခံရတယ်ဒါပေမဲ့ final D ဖြစ်နိုင်ဖို့အတွက်ကိုသူတို့ဘက်ကစာရွက်စာတမ်းတွေကဒါအများကြီးတော့လိုတယ်ဆိုတာက club သင်းတစ်သင်းကိုဝယ်တဲ့အခါမှာ your in ဆိုပြီးအပြောင်းရွှေ့မှာတန်း90 100လောက်နဲ့ချက်ချင်းသွားလို့ရတာမဟုတ်ဘူးဆိုတာကပတ်စံတန်ကြီးကတော့တန်း300ပဲရှိပေမဲ့နောက်ွယ်မှာဒီကုမ္ပဏီကဘယ်ကပတ်စံတွေလာတာလဲငွေပြူလားငွေမဲလားငွေကြေးခွာချထားတဲ့ပတ်စံတွေလားနောက်သူတို့ဘက်ကရောတရားဝင်ရဲ့လားဆိုတဲ့အချက်လက်တွေအများကြီးကြည့်တယ်ကြည့်တဲ့အခါမှာ Britain တွေကလည်းကြီးကျယ်တယ်ဗျာဒါဟိုချက်ကမကြိုက်တာနဲ့ဒီချက်မကြိုက်တာနဲ့ဒါမျိုးတွေက American တွေကြတော့လွဲတယ် American လူမျိုးတွေတော်တော်များများ Premier League ကို investment လုပ်တဲ့အခါ American တွေကလည်းသူတို့ကအချက်လက်နဲ့သေချာစနစ်တကျလုပ်တဲ့အတွက်ကြောင့် Premier League club တွေကိုသူတို့လွယ်ကူဝယ်ယူလို့ရပါမယ်အရှိလေပိုင်းက Saudi တို့ဘာလို့ကြတော့အဲ့လောက်ဒီမခတ်မလွယ်ဘူးဗျာသူတို့ကတော်ဝင်နန်းဒီတော်ဝင်နေပိုင်ဆိုင်ထားတဲ့ပိုင်ဆိုင်မှုတွေနောက်နိုင်ငံတနိုင်ငံလုံးစာပိုင်ဆိုင်ထားတဲ့ပိုင်ဆိုင်မှုတွေကရှုပ်ထွေးနေတဲ့အခါမှာလက်ရှိကမ္ဘာမှာလဲ Forbes Magazine ကနေကျွန်တော်ဘယ်နှယောက်ပါဘူးလဲ Forbes Magazine ကကြေညာတဲ့တနစ်တာရဲ့အချမ်းသာ
သာဆုံးဒီတနစ်တာကြီးအချမ်းသာဆုံးပိုင်ရှင်တွေတနစ်တာကြီးအချမ်းသာဆုံးပုံကူတွေထဲမှာစော်ဒီနဲ့အရှိအလဲပိုင်းကသူတွေဘာကြောင့်မပါလဲစတီကာကသူတို့ငွေကြီးတွေဟာဘယ်တော့အခါမှရှင်းရှင်းလင်းလင်းမရှိတဲ့အတွက်ကြောင့်ဘယ်တော့မှဒီ Forbes Magazine ကမကောက်ဘူး Forbes Magazine ကဒါဘူးတုဒအနေနဲ့ဒီချမ်းသာတဲ့လူပုဂ္ဂိုလ်တယောက်ရဲ့ဒါဒီကြွယ်ဝချမ်းသာမှုကိုသူတို့အစင်ထုတ်ပြန်တဲ့အခါမှာဒီတယောက်ကိုသူတို့က10နှစ်လောက်လိုက်စနစ်လောက်လိုက်ပြီးတော့သူဘာတွေလုပ်တယ်ဘယ်ကနေဝင်ရတယ်ပြီးတော့ဘယ်အချက်လက်ကဘယ်ကနေကိုကာပြီးစနစ်တကျပြုစုထားတဲ့အတွက်ကြောင့်ဒါတနေ့မှာဘောလုံးသမားကအစဒီချမ်းသာတဲ့ပုံကိုအဆုံးသူတို့ဘက်က celebrity အကုန်လုံးကိုကြီးညာတဲ့အခါမှာဒီအရှိလေပိုင်းကလူတွေကိုလုံးဝကိုမကြီးညာဘူးဒါကြောင့်တစ်ခါကြရကျွန်တော် surprise ဖြစ်တယ်ဘာဖြစ်ဖြစ်ပါ Premier League မှာတကယ်လို့ Newcastle ကိုသာ Saudi တွေကဝယ်ပစ်သွားရင်တော့နောက်ထပ်ထိပ်သီးအသေးဖြစ်လာခဲ့ရေးပိုချီကောင်းသွားနိုင်တယ် Newcastle ပြည်သက်ကျွန်တော်တို့လန်ဒန်မှာအမြဲတမ်းပြောနေတဲ့ UK မှာရှိတဲ့ကျွန်တော်ရဲ့ညီလိုခင်ရတဲ့ Newcastle ပြည်သက်တော်သူလည်းတော်တော်လေးသဘောကျနေတယ်ဒါဖြစ်ပါစေလို့မျှော်လင့်နေတယ်ဆိုတော့ပြည်သက်တွေကရောဘယ်လိုမြင်ကြလဲဒါ Newcastle ရဲ့တကြော့ပြန်ဝယ်လည်မှုမှာ Saudi ပိုင်ရှင်တွေက DJ မှာဝယ်ယူနိုင်လိမ့်မယ်လို့ထင်လားပြီးခဲ့တဲ့ကမဝယ်နိုင်ခဲ့တဲ့ဒါစာရွက်စာတမ်းအချက်လက်တွေတေချာစနစ်ကျပြန်လည်ပြင်ဆင်လာပြီးတော့တကြော့ပြန်ဝယ်မဲ့ဒီအစီအစဉ်ဟာအောင်မြင်နိုင်မယ်လို့ရောထင်တာဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမှတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမည်